Hallelujah. ဒီနေ့မှာဘုရားနှုတ်ကပတော်ခိုင်ဖွယ်အတွက်ယူဆောင်လာတဲ့နှုတ်ကပတော်ခေါင်းစဉ်ကတော့တင်မပြက်ကိုးကွယ်တော်တင်မပြက်ကိုးကွယ်တော်ကျွန်တော်မပြက်ကိုးကွယ်တဲ့ဒီနေ့အဖြစ်မပြက်ကျွန်တော်တို့တန်ဖိုးထားတဲ့အရာဘာတွေပါလဲတစ်ခါတစ်ခါမှကျွန်တော်တို့ဘုရားခင်ကိုကိုးကွယ်ဖို့အရာကိုတတ်မှတ်ထားတဲ့နေ့ရက်တွေပဲခြံထားတတ်တယ်ဗုဒ္ဓစနေတနင်္ဂနွေတနင်္ဂနွေမှာမှ10နာရီထိုးခံနေမှစတဲ့အချိန်နာရီတတ်မှတ်ထားတဲ့ကိုးကွယ်ခြင်းတွေကတော့ကျွန်တော်တို့အရေးကြီးတယ်တိုးတော်လည်းပဲနေ့ရက်အတိုင်းမှာကျွန်တော်တို့ဘုရားခင်ကိုအောင်းမေ့ဖို့ဘုရားခင်ကိုတတိယဖို့ဘုရားခင်ကိုမပြတ်ကိုးကွယ်ဖို့အတွက်ဒီနေ့နှုတ်ကပတ်တော်ထပ်ပြီးတော့ရောက်ရှိလာတာဖြစ်ပါတယ်ဆုတောင်းဆက်ကပ်ကြပါစို့တာသမီးကိုနေ့ရက်အတိုင်းအပြောင်းအလဲခြင်းမရှိဘဲဆောင်းလျှောက်တော်မူတော်ဖပါခင်ဒီနေ့တော့ကတော့မြက်ကိုကျွန်တော်တို့အားလုံးကိုစကားပြောဖို့တွင်တင်ဖို့ဖိတ်ခေါ်ပါရဲတန်ရှင်းတော်မြတ်တော်ဗျာရှင်းပြတော်မူပါနောက်ကတော့မြက်ကိုကြိုဆိုတဲ့ယေရှုနာမ၌ဆုတောင်းဆက်ကပ်ကြပါ၏အာမင်ဒီမပြက်ကိုးကွယ်တော်ဒိုင်းလနာဂရီဂျန်ခိုင်းကြီး6အငယ်16တဖန်ရှင်မြင်မိန်တော်မူသည့်အတိုင်းဒိုင်းရင်လောက်ကိုခေါ်၍ချင်းသေးတွင်သေးတို့ချပစ်ကြ၏ရှင်မြင်ကလည်းဒီမပြက်ကိုးကွယ်တော်ဖျားသခင်သည်တင့်ကိုကဲလို့ပါစေဟုဒိုင်လကိုမိန့်တော်မူ၏ဒီဇလန်အားလုံးယင်းဤပြီးသားဖြစ်မှာပါဒိုင်လကရှာတရမရှက်အပြင်တော်တို့နဲ့သူတို့တချို့ဟာတုံမှန်းအပြင်နဲ့ဖန်စီခံရပြီးတော့ဘာဘီလုံပြည်မှာတုံမှန်းဖြစ်ပေမဲ့ဘုရားခင်ကြီးမြောက်ပြီးတော့မှအနန္တော်ထဲမှာဟိုးအမြင့်ဆုံးနေရာမှာတာဝန်ထမ်းဆောင်ရတယ်သူ့အပြစ်ကိုလူတွေကရှာတယ်ရှာလို့မတွေ့ဘူးနောက်ဆုံးမှာကြောက်ချပြီးတော့ရှင်သေးတယ်နဲ့ကြားဖို့အတွက်နော်ဒီဇလန်းစင်ခံရတဲ့ဒိုင်လာဖြစ်ပါတယ်ဒီနေရာမှာတစ်ချက်ကြည့်ရမှာကဒိုင်လာကဖះအုံမပြတ်ကိုးကွယ်တယ်ဆိုတာကိုရှင်ပြန်ကလည်းသိတယ်ဒီနေ့တင်တဲ့ကျွန်တော်ဖះအုံမပြတ်ကိုးကွယ်တဲ့အရာကိုလူတွေကိုလိုက်ပြီးတော့မှဆိုရှယ်မီဒီယာမှာဖះအုံကိုးကွယ်နေပါတယ်စသဖြင့်တင်ဖို့လိုအပ်တဲ့ချိန်တင်နိုင်တော်လည်းပဲအဲ့လိုတင်မှအဲ့လိုပြောမှလူတွေကိုကြေညာမှကျွန်တော်တို့ကကိုးကွယ်သောသူဖြစ်တာမဟုတ်ပဲねကိုးကွယ်သောသူမှညီမတို့ဒီနံဝိညာဉ်နဲ့လည်းကောင်းတစ္ဆာနဲ့တကောင်ကိုးကွယ်ရမယ်အာမင်ဒီနေရာမှာကြည့်မယ်ဆိုရင်ရှင်ပြန်ရဲ့အမှုထမ်းဆောင်တာရိုးရိုးမဟုတ်ဘူးနော်တုတ်တန်ကျမ်းထဲမှာဆိုရင်အမှုကိုပီးစီးစေတော်သူရှိသလားတဲ့ဒါဆိုရင်တို့ကတာမန်လူရှင်မှာလုံးမလုပ်ဘူးတဲ့ရှင်ပြန်ရှေ့မှာမတရေရမယ်တဲ့ဒါကြောင့်ရှင်ပြန်ရှေ့မှာအလုံးလုံးတဲ့ဒိုင်ရင်လာတို့ကတာဝန်ကျေပွန်မဲ့သူတွေဖြစ်တယ်အရန်ကိုယူချိုးပြီးတော့မှတကယ်ပဲရှင်ပြန်ပေးတဲ့အမှုတော်တွေကိုသူကကျေပွန်တဲ့သူဖြစ်မယ်ဆိုတာကျွန်တော်ယုံကြည်ရတယ်တနည်းအားဖြင့်မပြက်သူက serve လုပ်နေရတယ်မပြက်သူကအမှုတော်ထမ်းနေရတယ်အဲ့လိုဝင်ကြီးအရာမှာရှိတဲ့ဒီဒိုင်လာပင်လင်သူကဖခင်ရဲ့ဖခင်နဲ့အချင်းယူခြင်းကိုတရက်ကို၃ချိန်မှန်မှန်ပြုတ်လုခဲ့တယ်ဆိုတာကိုနှုတ်ကပတ်တော်ကမတန်းတင်ထားတယ်ဒါကြောင့်ကျွန်တော်တို့ရဲ့ Hallelujah International Ministry ရဲ့သာသနာခေါင်းဆောင်ကြီးဖြစ်တဲ့ Reverend Hawkins ကျွန်တော်မိခင်ကြီးကကျွန်တော်တို့တရုတ်နှစ်တစ်ခုတစ်ခုမှာစင်ကာပူမှာလာတဲ့ချိန်တုန်းကသူပြောသွားတဲ့အရာအလုပ်အရန်များတယ်ဆိုရင်တဲ့ဖခင်ကိုရှာတဲ့ဖခင်နဲ့အချင်းယူတဲ့အရာကိုလည်းအဲ့ဒီအလုတ်များတယ်ဆိုတဲ့အထဲကအရေးကြီးဆုံးအလုတ်တစ်ခုအနေနဲ့ခေါင်းစဉ်တက်ပြီးတော့ဘုရားကိုရှာပါလို့သူနှုတ်ကပတော်တိုက်ကြွေးခဲ့တာကျွန်တော်အခုဒီမှတ်မိသေးပါတယ်။ဒါကြောင့်ကျွန်တော်တို့အချိန်ကိုကိုကဖန်တီးလုပ်ရတာဖြစ်တယ်။ရှင်ပြင်ကိုမပြက်အမှုထမ်းဆောင်နေရတဲ့တနည်းအားဖြင့်ဆိုရင်24နာရီပေါ့ 24/7 ရှင်ပြင်ကအေလိုမင်းရလို့အိမ်မက်အနက်ဖွင့်ချင်လဲချက်ချင်းခါစားစီဆိုခါစားရတာပဲ။အဲ့လို stand by နေပြီးရှင်မင်းနားမှာနေတဲ့ဒိုင်လာကပင်လေဘုရားကိုတရက်ကို3ချိန်ဆူတောင်းပြီးဘုရားနဲ့မျက်နှာဘုရားမျက်နှာရှာနိုင်နေဆိုရင်ဒီနေ့ကျွန်တော်တာ၍ဘုရားကိုရှာဖို့အတွက်အကောင်းဆုံးဖြစ်ပါတယ်။တင်မပြက်ကိုကိုွယ်တော်ဒိုင်လာနာဂေချန်ခန်းကြီးချောင်းအငယ်တိကနေ24ထိကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒိုင်ဒါရီမင်းကြီးလက်ထက်မှာဖြစ်သွားတဲ့ဖြစ်ပျက်ဖြစ်တယ်။မြို့ဝင်120ကို၎င်းအချိုးတော်ကိုမယုတ်မယော့လေစေခြင်းကထိုမြို့ဝင်အပေါင်းကိုအုတ်ချုပ်စီကြောရတော့ဝင်ကြီး၃ပါးတိုင်းအလိုရှိတဲ့တိုင်းခံထားတော်မူထိုဝင်ကြီး၃ပါးတွင်ဒိုင်ရင်လာသည်ဝင်ကြီးအရာကိုရသည်တာမကရာဒူးဆိုတာကဘုရားခင်စီကလာတာဘုရားခင်ရဲ့ချီးမြှောက်ခြင်းဖြစ်တဲ့ရှင်မြုံကိုအသုံးပြုပြီးတော့မှဝင်ကြီးအရာကိုပေးတယ်အိုက်ထက်ပိုတဲ့ထူဆန်းသောညံနဲ့ပြည့်စုံ၍တဲ့ထူဆန်းသောညံနေဆိုတာဘုရားခင်ဖန်ဆင်းရှင်ဘုရားကသာပေးနိုင်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့လူအတွေးခေါ်လေးနဲ့ညံစင်ပြီးတော့မှအကွက်ရွှေ့ပြီးလို့လို့ဆိုရင်ပြန်မှန်းပါတယ်ဘုရားစီကထူဆန်းသောညံတော်ထူဆန်းသောပြည့်စုံသောသူရဲ့ညံကိုရရှိဖို့အတွက်တယောက်စီတိုင်းဘုရားခင်ကောင်းချီးပေးပါစေမြို့ဝန်တကာဝန်ကြီးတကာတို့ထက်လွန်ကဲသောကြောင့်တဲ့ဘုရားပေးတဲ့ညံကသူတစ်ပါးတည်းတာသော
ကိုကသူများထက်တာကျင်လို့စူးစမ်းရင်အတိုင်းအတာတစ်ခုတည်းပဲစူးစမ်းနိုင်မှာပါဒါမဲ့ဖခင်ကောင်းကြီးပေးလာတဲ့အခါရောတက်တို့လိုသူများအိမ်မက်ကိုအ내ဖွင့်နိုင်တော့နေတဲ့ပဲဖွင့်နိုင်တဲ့ဘေးတိတ်အစားသဖြင့်အာထူးဆန်းသောညံဆိုတာကရှောလမုန်မင်းကြီးရဲ့ညံတော်လကောင်ဖခင်ပေးနိုင်တာဖြစ်တယ်ဒါကြောင့်တင်အခုကြုံတွေ့နေရတဲ့ပြဿနာခက်ခဲရတယ်ဘလို့ယုံထွက်ရမလဲဆိုရင်နော်ကိုထက်အရေးချင်းရှိတဲ့ကိုထက်စီနီယာကြားတဲ့ကိုထက်အတွေ့အကြုံရှိတဲ့လူတွေအကြံဉာဏ်တောင်းတာမမှားပါဘူးဒါမဲ့အရေးကြီးဆုံးကဖခင်စီမှာကျွန်တော်တို့ထူးဆန်းသောဉာဏ်ကိုတောင်းခံပြီးပြဿနာအားလုံးဖြေရှင်းနိုင်ဖို့တယောက်စီတိုင်းကိုဖခင်ကောင်းချီးပေးပါစေအာမင်နိုင်ငံတနိုင်ငံလုံးကိုပင်သူ၌အနှင်းမြေဟုရှင်ပြအကြံရှိတော်မူ၏နိုင်ငံကိုပင်နော်ဘသူကသူ့ကိုလာပြီးတော့မှအာဒီချင်းချောက်တာမဟုတ်ဘဲနဲ့သူကိုတည်းကဒိုင်ရီလောက်ကိုအနှင်းချင်တဲ့စိတ်ပေါ်လာတာဒါကြောင့်တင့်တွေ့တာမှန်လေဆိုရင်ပေးချင်တဲ့သူတွေကတော့ပေးပေးရစေနိုင်ငံတော်အနှင်းပေးရစေလို့တော့မှလာပြီးတော့ရှင်ဘင်းကဒိုင်ရီလောက်ကိုပြောသလိုပြောဖို့အကြံရှိသလိုကျွန်တော်တို့တွေ့လေဖခင်ကအကြံစီနိုင်တာဖြစ်တယ်။ဒါကြောင့်အခွင့်အရေးကိုဒါမှမဟုတ်ရှင်ကောင်းကြီးကိုပဲမျှော်ကိုးပြီးလုပ်ဖို့မဟုတ်ပဲဖခင်ကသူကကျွန်တော်တို့ရှင်ဘင်းရဲ့နှလုံးသားကိုမြည်ရဲ့ကဲ့သို့အစီစဉ်စေနိုင်တယ်။တခါမှမော်ဒကဲကိုကောင်းကြီးမပြူရလို့အိတ်မပြောတဲ့ရှင်ဘင်းအာရွှေယူရဲ့အဖြစ်ပြက်ကိုကျွန်တော်တို့စံစာမှာတွေ့ရတယ်။ဒါကြောင့်တင်းရဲ့တထေးတင်းရဲ့အထက်မှာရှိတော်သူတင်းကိုကောင်းကြီးပေးနိုင်တော်သူကတင်းကိုမေ့နေတယ်ဆိုရင်လည်းဖះစီမှာပဲအော်ဟစ်ပါကြွေးကြော်ပါဖះခင်ကအချိန်ကြာလာတဲ့အခါမှာတင်းထိုကောင်းကြီးပေးနိုင်တဲ့သူကိုအိတ်မပြောအောင်လည်းဖះခင်လုံနိုင်ပါတယ်ဖះခင်ကအရာခတ်တင်းကိုထိန်းချုပ်ဖန်ဆင်းပိုင်တတော်မူတော်ဖះခင်ဖြစ်ပါတယ်ထိုအခါဝင်ကြီးနဲ့မြို့ဝင်တို့ကဒိုင်ရင်လနဲ့အပြစ်တင်ခွင့်ကိုရှာတယ်ချင်းမြောက်ချင်းခံရတဲ့ခါမှာမနာလိုချင်းကလည်းလိုက်လာတတ်ပါတယ်ဒါကြောင့်အသွေးတော်ကိုခိုးလို့ပြီးတော့မှကျွန်တော်တို့အသွေးတော်မြတ်သခင်ယေရှုရဲ့အသွေးတော်မြတ်အဖြစ်လုံခြုံတော်သူများဖြစ်ဖို့ဘုရားခင်ကောင်းချီးပေးပါစေချင်းမြောက်ချင်းခံရတဲ့ခါမနာလိုချင်းတွေကလာနိုင်တဲ့အတွက်ဒီမှာကျမ်းစာမှာလည်းဒိုင်ရင်လာကိုအပြစ်တင်ခွင့်ရှာပြီးတော့နိုင်ငံတော်အမှုရေးတွေကိုစစ်ကြောကြတယ်ဘာပုံမှန်နဲ့တတ်ပြီးတော့အာတရားစွဲလို့ရမလဲဆိုပြီးလိုက်ရှာတဲ့ခါမှာဘာမှရှာလို့မရဘူးဒိုင်ရင်လာဒီတစ္ဆာနဲ့ပြည့်စုံ၍အပြစ်တစ်စုံတစ်ခုမှမရှိတော့ကြောင်းအပြစ်တင်ခွင့်ကိုရှာ၍မတွေ့ကြသည်ရှိတော့လူတွေကတော့တင့်ကိုအပြစ်တင်ခွင့်ရှာမယ်တော့ကျွန်တော်တို့ဒိုင်ရင်လာကိုပြန်ရှာတဲ့ခါမှာလုံးဝမတွေ့ကြဘူးဒီနေ့ကျွန်တော်တနေ့မှကျွန်တော်တို့ကိုအာပလင်ပြူရှေ့မှာတရားစစ်ကြောခြင်းခံတဲ့ခါမှာကျွန်တော်တို့အပြစ်တွေကဘွားဘွားပေါ်လာမှာဖြစ်တယ်နော်ရှင်းရှင်းလင်းလင်းပေါ်လာမှာဖြစ်တယ်ဒါပေမဲ့အဲ့ဒီအပြစ်တွေကိုဖုံးအုပ်နိုင်တဲ့ကာကွယ်စေးကြောနိုင်တဲ့ကပလာလိုနေတော်တဲ့မိုးပွင့်လိုဖြူစင်စေတဲ့သခင်ယေရှုရဲ့အသွေးတော်ကကျွန်တော်တို့ကိုကွယ်ကာတဲ့ခါမှာအပြစ်တင်စရာတစ်ခုမှမတွေ့တဲ့အသက်တာကဒင်းနဲ့ကျွန်တော်တော်လုံးလုံးမဟုတ်ဘူးကျင့်နိုင်လို့မဟုတ်ကောင်းနိုင်လို့မဟုတ်ပဲနဲ့သခင်ယေရှုကဒင်းနဲ့ကျွန်တော်တို့အတွက်လဝါကတိုင်းမှာအသေးခံပြီးသုံးရင်းမြတ်သောနေ့မှာရှင်ပြန်ထမြောက်တယ်ဘုရားသားတော်ဖြစ်တယ်သူကကျွန်တော်နဲ့မိတ်ဆွေရဲ့အကယ်တင်ရှင်ဖြစ်တယ်သူ့ကိုယနေ့စိတ်နှလုံးသားထဲမှာသခင်ဖြစ်ယုံကြည်ပြီးနှုတ်ကနေဝင်ခံတယ်ဆိုရင်တနေ့တရားစီရင်ရာနေ့ရောက်တဲ့အခါမှာသင်ရဲ့အဖြစ်ကိုဒန်ယေလရဲ့အဖြစ်ကိုဘယ်သူမှရှာလို့မတွေ့တယ်လို့ကျွန်တော်နဲ့မိတ်ဆွေရဲ့အဖြစ်တွေကိုလည်းမလုတ်ခဲလို့မဟုတ်လုတ်တော့လို့တယ်ဒါမဲ့သခင်ယေရှုကိုအသက်သခင်ပြီးလက်ခံပြီးအပြစ်ခွလွန်ချင်းကိုတောင်းခံပြီးကျွန်တော်တို့ဖျားသားဖြစ်လာတဲ့ခါမှာတော့ခမီးတော်ဖျားကတရားစီရင်တဲ့အချိန်မှာတားတော်သခင်ယေရှုရဲ့အသွေးတော်ကိုပဲမြင်ပြီးဒီနေ့ကျွန်တော်ကအပြစ်တင်စရာတစ်စုံတစ်ခုမှမရှိတော့အသက်တာဖြစ်ပါတယ်ထိုဖြောင့်မခြင်းနဲ့နေ့စဉ်အသက်ရှင်နေဖို့ဖျားခင်တောက်စီတန်ကောင်းကြီးပေးပါစေအာမင်အဲ့တော့အပြစ်တင်စရာမရှိတဲ့ခါမှာတို့ဖျားခင်ဘာသာမှုမှတပါတို့တခြားအပြစ်တင်စရာမရှိတဲ့အတွက်ဘာသာမှုတနည်းအားဖြင့်ဖခင်နဲ့သွာလာခြင်းကိုပဲတို့ကရှာဖွေတွေ့ရှိရဲ့အခြားသောအမှုတွင်ဒိုင်ရင်လာနဲ့ပြစ်တင်ခွင့်ကိုငါတို့မတွေ့နိုင်ဆိုပြီးအချင်းချင်းတိုင်ပင်ပြောဆိုပြီးမှအထံတော်တို့လာရောက်စုဝေးကြ၍အရှင်မင်းကြီးဒါရီအသက်တော်ဆင်မြဲရှိပါစေကိုတော်မြတ်မှာတပါအခြားသောလူကိုဖြစ်စေဖခင်ကိုဖြစ်စေအရက်30အတွင်းတွင်ဆုတောင်းတော်သူမိဒီကိုချင်းသေးလောင်သောတွင်ထဲသို့ချပြေးရမည်ဟုမဖောက်ပြန်နိုင်သောအမိန့်တော်မြတ်ကိုထုတ်စေခြင်းကနိုင်ငံတော်ဝင်ကြီးမျိုးဝင်စော်ဘွားတိုင်ပင်မူးမတ်စစ်ကဲအပေါင်းတို့စီအညင်ညွတ်တိုင်ပင်ကြပါပြီသူတို့အရှင်မင်းကိုလှည့်ပြားလိုက်ပြီးတော့မှရှင်မင်းရဲ့တကယ်နှစ်သက်တဲ့ရှင်မင်းအရန်သဘောကျတဲ့ဝင်ကြီးဖြစ်တဲ့နိုင်ငံတော်တော်အနှင်းဖို့စဉ်းစားထားတဲ့ဒိုင်ရီလာရဲ့အဖြစ်ကပါလေဖခင်ခင်နဲ့တွာလာခြင်းဒီနေ့ဖခင်နဲ့တွာလာတဲ့အခါလောကကတင့်ကိုမုန်းတဲ့အခါမှာသခင်ယေရှုကပြောတယ်ငါ့ကိုအရင်မုန်းတာပါတဲ့ဒါကြောင့်လောကသားတွေမုန်းဖို့တမင်တကာအကွက်ဆင်ပြီးသူတို့မုန်းအောင်ကျွန်တော်တို့လှုပ်ဖို့မဟုတ်ပါဘူးအာဒါပေမဲ့လောကကကျွန်တော်တို့ကိုဆန့်ကျင်လာတဲ့အချိန်ရောက်လာတယ်ဆိုရင်လေဘုရားခင်ကကျွန်တော်တို့ဘက်မှာရှိရဆိုရင်ကျွန်တော်တို့တစ်ဖက်မှာဘာမှမရနိုင်ပါဘူးအာမင်အဲ့တော့ရှင်မင်းကြီးတို့ဖြစ်၍ရှင်မင်းကြီးအမိန့်တော်ရှိပါမပြောင်းလဲတတ်တော်မေတိပရတိဓမ္မသက်အတိုင်းအမိန့်တော်တည်စေခြင်းကဒစိခတ်တော်မူပါလို့လျှောက်ထားတဲ့အခါမှာရှင်မင်းကလည်းဒါရီမင်းကြီးကအမိန့်တော်ပေးပြီးဒစိခတ်လိုက်တယ်
သူကိုယ်တိုင်တော့ပြန်ပြောင်းလို့မရမဲ့လက်စွပ်တစိ့တော်ကိုခတ်လိုက်ပြီးတော့မှသူကလုံးဝအမိန်တော်ထုတ်ပြီးတစိ့ခတ်လိုက်တယ်ပြန်ပြင်လို့မရတော့ဘူးအဲ့ဒါကိုဒိုင်ယလကြားတာနဲ့ဘာလို့လဲမိမိအိမ်တို့ပြန်သွားပြီးတော့မှယေရုရှလင်ဘက်သို့မျက်နှာပြုရာအထက်ခန်းပရင်းပေါက်ကိုဖွင့်လျက်ပင်အထက်ပြုလိရှိသည့်အတိုင်းအဲ့နေ့ကျမှပြဿနာတက်မှသူကဝုန်းတိုင်းကျပြီးဆူတောင်းတာမဟုတ်ပဲဒီလိုပြောလို့ပြဿနာကြုံလို့ဆူတောင်းတာပြည့်ရှိသလားဆိုရင်တော့မတောင်းတာတက်ပိုကောင်းပါလေငါ့ကိုခေါ်လို့ငါထူးမီကြီးတော့ရတင်မသိနိုင်အောင်နည်းနည်းတော့ရတော့ငါပြမယ်လို့ယေမိခန်းကြီး33ငယ်3မှာပြောထားသလိုကျွန်တော်တို့မသိနိုင်တဲ့အရာမှန်တယ်မြပြဿနာကြုံတဲ့ခါတိုင်းဘုရားခင်စီပြည့်တော်ဖို့ဖြစ်တယ်ဒီညမှာဒိုင်ရင်လာကတော့သူကပြဿနာမကြုံခင်ကတည်းကအရင်ကတည်းကအထက်ပြုလိရှိသည့်အတိုင်းတစ်နေ့3ချိန်ဒူးထောက်လျက်တစ်နေ့3ချိန်ဒူးထောက်လျက်ဘုရားခင်ကိုဆုတောင်း၍အကုန်ကျေးဇူးတော်ကိုချီးမွမ်းလေ၏လူတယောက်ကျမ်းမာရေးခြင်းတွေကိုစစ်ဆေးမယ်ဆိုရင်တစ်နေ့ကိုအနည်းဆုံး3ချိန်BP တွေတိုင်းတယ်အောက်ဆီဂျင်တွေတိုင်းအောက်ဆီဂျင် level တိုင်းတယ်ပြီးတော့ temperature ကိုခန္ဓာကိုယ်ရဲ့အဖူချိန်ကိုတိုင်းတယ်ဒါတွေကိုမှတ်သားထားရတယ်တရက်ကို3ချိန်အနည်းဆုံး3ချိန်လုပ်ရင်လုံလောက်တယ်လို့ဒီပုံမှန်ခြေနေမှာပေါ့နော်ပုံမှန်ခြေနေမှာအရေးပေါ်ခြေနေဆိုရင်တော့ဒီထက်ပိုတာပေါ့လေအများအတိုင်းတောက်လျှောက်ကြည့်ရတာပေါ့ဒါပေမဲ့ပုံမှန်ခြေနေမှာ3ချိန်လောက်စစ်ဆေးရဆိုရင်လုံလောက်တယ်လို့ကျန်းမာရေးရှူတောင်းရကျွန်တော်မြင်ရတယ်ဒီမှာလဲသူကတနေ့ကို3ချိန်မှန်မှန်ဘုရားခင်ကိုဒူးထောက်လျက်ဘုရားကိုဆုတောင်းတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ဒီနေ့ရဆက်ပြီးတော့မှကျွန်တော်တို့နေ့စဉ်ကျွန်တော်တို့နေ့ကိုယ်ကာရအတွက်အစာစားရင်လည်း3အနည်းဆုံး3ခါဒါမှမဟုတ်ရှင်နှစ်ခါ3ခါကျွန်တော်တို့စားကြရတယ်ဆိုတော့ဘုရားခင်နဲ့လည်းအနည်းဆုံးနှစ်ခါ3ခါ3လ5ခါကျွန်တော်တို့အချိန်ရသလောက်ဘုရားနဲ့အချိန်ယူဖို့ရန်တွေ့ဖြစ်ပါတယ်။ထို့သောဘုရားခင်ကိုဆုတောင်းပတ္ထနာပြုလျက်နေဒီကိုမူးမတ်ရာရှုလို့ဒီစီးဝေးတွေ့မြင်ကြလျင်လူတွေကမြင်တယ်ဒါကြောင့်ဘုရားခင်ကမထင်ရှားရက်မှာမထင်ရှားသောရက်မှာမတဲခန်းကြီးကြောင့်ငယ်ကြောင့်မထင်ရှားသောရက်မှာသင်ဆူတောင်းတဲ့ຢာတွေကိုထင်ရှားစွာဘုရားခင်ကပြမယ်အကျိုးကျေးဇူးပေးမယ်လို့ပြောတယ်။အဲ့တော့ကျွန်တော်လူတွေမြင်အောင်ကျွန်တော်တို့ထင်ရှားစွာဆူတောင်းပြဖို့ဖာရီရှဲဆူတောင်းသလိုဆူတောင်းဖို့မဟုတ်ပါဘူး။ဒါပေမဲ့ဒီမှာဒန်ယေလသာ तू လုံနေကြတိုင်း तू လုံနေတာ तू မပြတ်ကိုးကွယ်နေကြတိုင်းကိုးကွယ်နေတာဖြစ်တယ်။ဒါကြောင့်အခြေအနေကရိုက်ခတ်လာတာနဲ့ကျွန်တော်တို့ရဲ့ကိုးကွယ်ပုံတွေပြောင်းလဲသွားပြီလား။မှန်ပါတယ်ကျွန်တော်တို့နော်ဘုရားကျောင်းကိုသွားပြီးတော့မှအရင်လိုဘန်ဒီနဲ့ဘလိုကျွန်တော်လုံနေကြနော်အဲ့ဒီပုံစံဖြစ်ချင်မှဖြစ်မယ်ဒါပေမဲ့စိတ်နှလုံးသားကတော့အမြဲတမ်းကိုးကွယ်တော်သူဖြစ်ဖို့သိရကြည်တယ်။ဒါကြောင့်ကိုးကွယ်တော်သူမှန်သမျှလို့ဒီနံဝင်ရှင်လည်းကောင်းတစ္ဆာနဲ့လည်းကောင်းကိုးကွယ်ရမယ်။အဲ့လိုဆူတောင်းနေတော့တည်တဲ့ခါမှာမူးမတ်တို့ကမြင်တဲ့အတွက်အထံတော်တို့ဝင်ပြီးအရှင်မင်းကြီးကိုရောမြတ်မှာတပါအခြားသောလူကိုဖြစ်စေဖျားကိုဖြစ်စေအရက်30အတွင်းဆူတောင်းတော်သူမိဒီကိုချင်းသေးလောင်တော်တွင်တဲ့ခြားဖြစ်စေဆိုတဲ့အမိန့်တော်ကိုတစိခတ်တော်မူလျက်ရှိပါသည်မဟုတ်လောဟုအမိန့်တော်အကြောင်းကိုမေးလျှောက်ကြတယ်ရှင်မင်းကလည်းမပြောင်းလဲတတ်သောမေတိပရတိဓမ္မတတိုင်မှန်ပေ၏ဟုမိန့်တော်မူ၏ရှင်မင်းလည်းအဲ့မှာတော့သူဘာမှလုပ်လို့မရတော့ဘူးအဲ့တော့ဒီနေရာမှာမူးမတ်တွေကသူတို့ထွင်ထားတဲ့အကွက်တိုင်းပဲရှင်မင်းကြီးကိုတင်ပြတယ်ယူဒပြည်ကတည်ယူခဲ့တဲ့ယူဒလူမျိုးဒန်ယေလသည်အာနာတော်ကိုပမာဏမပြုတစိ့ခတ်တော်မူသောမိန့်တော်ကိုဆန့်ကျင်လျက်တစ်နေ့၃ချိန်တိုင်အောင်ဆူတောင်း၍နေပါသည်ဟုလျှောက်ထားကြ၏အဲ့ဒီစကားကြားတဲ့ခါမှာရှင်မင်းကြီးကအလွန်ပင်နောင်တရပြီးတော့မှဒန်ယေလကိုလွတ်ချင်းကစိတ်အားကြီးသောကြောင့်လွတ်ရသောခွင့်ကိုနေဝင်သည့်တိုင်အောင်ကြိုးစား၍ရှာတော်မူ၏သူကိုယ်တိုင်မပြင်နိုင်တဲ့တစိ့ခတ်ခြင်းနဲ့အထောက်တာနဲ့မိန့်တော်ဆိုတော့ပြင်လို့မရတော့ဘူးတစ်နေ့လုံးသူကြိုးစားပြီးတော့ရှာတယ်တဖန်မူးမတ်ရာရှိတို့ကထန်တော်တို့စီဝေးပြီးတော့မှရှင်မင်းကြီးတခါထုတ်ပြီးတော့အမိန့်တော်မပြတ်နိုင်ဘူးဆိုတော့မေတိပရတိဓမ္မတတ်၌ပါကြောင်းကိုတတိထားတော်မူပါဟုလျှောက်ကြပြန်လျင်ရှင်မင်းကိုပြန်ပြီးတော့သူတို့ကဒီမှာချုပ်ထားတာအဲ့တော့ရှင်မင်းမိန့်တော်မူသည့်အတိုင်းခုနထုတ်ထားတဲ့စာရွက်အမိန့်တော်စာအတိုင်းပဲမတတ်နိုင်တော့ဘူးဒိုင်လာကိုခေါ်၍ချင်းသေးတွင်တဲ့သူပြေးချကြ၏ရှင်မင်းကလည်းတင်မပြတ်ကိုးကွယ်တော်ဘုရားခင်သည်တင့်ကိုကယ်လွတ်ပါစေတော်ဒိုင်လာကိုမင်းတော်မူ၏ရှင်မင်းကိုယ်တိုင်ကကယ်လို့မရတော့ဘူးတခါလေးမှကျွန်တော်တို့လူကိုကိုးစားတယ်သူတို့ကယ်နိုင်တဲ့အတိုင်းအတာတစ်ခုရှိရဲ့ဒါပေမဲ့နှုတ်ကပတ်တော်ပြောတယ်လူကိုကိုးစားခြင်းတဲ့ဘုရားကိုကိုးစားခြင်းကတာရဲကောင်းတယ်မင်းကိုကိုးစားခြင်းတဲ့ဘုရားကိုတာရဲကောင်းကိုးစားခြင်းကတာရဲကောင်းတယ်ဒီနေ့ရှင်မင်းကိုယ်တိုင်ကမကယ်နိုင်တော့ဘူးအဲ့ဒီအချိန်မှာရှင်မင်းပြောတဲ့စကားလေးကတော့ရှင်မင်းကလည်းဒိုင်လာရေသင်မပြတ်ကိုးကွယ်တော်ဘုရားခင်ဒီသင်ကိုကယ်လို့ပါစေကျွန်တော်တို့ဘုရားခင်ကိုမပြတ်ကိုးကွယ်ခြင်းဟာနောက်ဆုံးအချိန်ထိကျွန်တော်လုံးဝမရဖြစ်ပါတယ်။ဒါကြောင့်ဘုရားကိုမပြတ်ကိုးကွယ်ကြပါစို့။သင်ကိုးကွယ်တယ်လို့ကိုယ့်ကိုယ်မခံယူပေမဲ့အရန်တန်ဖိုးထားတဲ့သင်ရဲ့အလုပ်သင်အရန်ဂုံယူတဲ့သင်ရဲ့ယာတူသင်အရန်ဂုံယူတဲ့သင်ရဲ့အိမ်သင်အရန်ဂုံယူတဲ့သင်ရဲ့မိသားစုသင်အရန်ဂုံယူတဲ့သင်ရဲ့အခြေအနေသင်ရဲ့ငွေကြေးသင်ရဲ့မြင်နိုင်တဲ့အရာဒီတစ်နေ့ပျက်စီးသွားမှာဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့ထာဝရကာလတည်သော
ထာဝရဘုရားခင်ကိုမပြတ်ကိုးကွယ်ခြင်းကတော့နောက်ဆုံးချိန်ထိပြုအောင်မှာဖြစ်ပြီးဟိုးထာဝရကာလမှာကျွန်တော်တို့ဘုရားခင်ကိုတန်ရှင်းတန်ရှင်းတန်ရှင်းတော်မူတယ်လို့ကောင်းကင်မန်တွေကချီးမွမ်းတယ်လို့ကျွန်တော်တို့ကထာဝရဘုရားခင်ရဲ့ဘုန်းတော်ဘုရားရဲ့မျက်မှောက်တော်ဘုရားရဲ့အထံတော်မှာကျွန်တော်နေရမှာဖြစ်တယ်။ဒါကြောင့်အခုချိန်မှာကလေးကလောကမှာကလေးကမပြတ်ဘုရားကိုကိုးကွယ်နေတော်သူပြုဘုရားရှင်ကောင်းကြီးပေးပါစေ။အာမင်။ဒါနဲ့ချင်းတွေ့တင်းတွေကိုချပစ်တဲ့ခါမှာရှင်မင်းကထိုကဲ့သို့မာခဲ့တယ်။မာပြီးတော့ကြောက်ပြားကိုယူပြီးတွင်းဝါကိုပိတ်တယ်။ဒိုင်လာမှု၌စီရင်ချက်ကိုမတိုးမလျော့စေခြင်းကရှင်မင်းတစိမ့်နဲ့ငူးမတစိမ့်တို့ခတ်ထားတော်မူ၏။အဲ့တော့နောက်ထပ်လဲပိုတိုးမြင့်တဲ့အာပြစ်ဒဏ်လည်းမလာဖို့ပိုလည်းမလျော့သွားဖို့ဆိုပြီးသူတို့ဒစိတ်တွေခတ်ပြီးထားခဲ့တယ်။ရှင်မင်းကနန်းတော်ပြန်ပြီးတညလုံးစားတော်မခေါ်ထမင်းမစားနိုင်တော့ဘူး။အငိမ့်တစားကိုလည်းမသွင်းဘူး။ဆက်တော်လည်းမခေါ်နိုင်ဘူးဖြစ်နေတယ်။အိမ်မပျော်ဘူး။မနဲ့စောရီထပြီးတော့ချင်းသေးတွင်း၌ချင်းသေးတို့အလင်မြန်သွားတော်မူ၏။ရောက်လျင်ငိုကြွေးသောအတန်နဲ့ဒိုင်ရီလာကိုခေါ်၍အသက်ရှင်တော်မူသောဘုရားခင်၏ကျွန်ဒိုင်ရီလာအမှန်တကယ်ကသူ့ကျွန်နော်။အမှန်တကယ်သူ့ရဲ့ဝန်ထမ်း။ဒါမဲ့ရှင်မင်းကိုယ်တိုင်ကအတိမပြုလာတယ်။ချစ်တော်မိတ်ဆွေကျွန်တော်တို့ကောလောသဲဩရစာခန်းကြီး3:23မှာအဲဒါလူကြီးအစီကိုခံတကယ်တော့မဝင်နဲ့ဘုရားခင်သခင်ဖီးယားရဲ့အစီခံတကယ်တော့ပြုလုပ်ပါတယ်ပြုလို့သမ ्या နိုင်ရှင်မင်းရဲ့အမှုတော်ထမ်းဆောင်နေတာကိုရှင်မင်းကတော့မှအတိမပြုသွားတယ်သင်ဟာဘုရားရဲ့ကျွန်ချစ်တော်မိတ်ဆွေကျွန်တော်တို့ဘုရားခင်ရဲ့ကျွန်အဖြစ်ဘုရားခင်ရဲ့အစီခံဖြစ်ကျွန်တော်တို့လူတွေအတိမပြုခံရဖို့လုပ်တာမဟုတ်ပေမဲ့သင်လုပ်နေတဲ့ຢာတွေကိုဘုရားခင်ကအမှတ်သားထားတယ်တီးတင်းတဲ့သူမှတ်မိတင်းတဲ့လူတတိထားမိတဲ့လူကဘုရားခင်ကတတိထားစီမှာပါဒါကြောင့်ကျွန်တော်တို့ရဲ့ boss တွေကိုတွားပြီးတော့မှဒါမှမဟုတ်ကျွန်တော်တို့ရဲ့အထက်မှာရှိတဲ့ရာရှိတွေကငါဘုရားရဲ့အစီအကံကျွန်တွားပြီးကြွေးကြော်နေစရာမလိုပဲနဲ့ကျွန်တော်ကနှလုံးသားမှန်မှန်လေးနဲ့ဘုရားကိုပဲချေပြီးတော့မှတွားနေရဆိုရင်လိုအပ်တဲ့အချိန်မှာလိုအပ်တဲ့သူတွေကိုဘုရားခင်ကတတိပေးသွားမှာဖြစ်ပါတယ်ဒါကြောင့်အပြင်ပိုင်းနဲ့ဝါကြွားခြင်းမျိုးထုတ်ဖော်ခြင်းမျိုးအထဲကနေဘုရားကိုတင်မပြက်ကိုးကွယ်ဖို့ကျွန်တော်မပြက်ကိုးကွယ်ဖို့အရေးကြီးဆုံးဖြစ်ပါတယ်အာမင်တင်မပြက်ကိုးကွယ်တော်ဘုရားခင်ဒီတင့်ကိုခြင်သေးဘေးမှကယ်လွတ်နိုင်တော်ဟုမေးတော်မူ၏အာမင်အာမင်ကျွန်တော်နဲ့မိတ်ဆွေကြုံတွေ့နေရတဲ့ဘေးကနေကယ်နှုတ်နိုင်တဲ့ဘုရားခင်ကကျွန်တော်တို့မပြက်ကိုးကွယ်တော်ဘုရားခင်ဖြစ်ပါတယ်ဒိုင်ရီလာကအရှင်မင်းကြီးအသက်တော်အစဉ်မြဲရှင်ပါစေအကျွန်ုပ်၏ဘုရားခင်သည်ကောင်းကင်တမန်ကိုစေလွတ်၍ခြင်သေးနှုတ်ကိုပိတ်ထားတော်မူသဖြင့်အကျွန်ုပ်သည်ခြင်သေးဘေးနှင့်လွတ်ပါ၏အကြောင်းမူကားဘုရားခင်ရှေ့၌အကျွန်ုပ်သည်အပြစ်ကင်းပါ၏ကိုရောမြတ်ကိုလည်းအလင်းမဖြစ်မပါဟုပြန်လျှောက်လေ၏ရှင်မြင်းပေါ်မှာလည်းသူပြမခြင်းမရှိသလိုဖះအားပေါ်မှာလည်းသူကတစ္ဆာရှိတဲ့အပြစ်တင်ခြင်းအပြစ်ကင်းလွတ်တော်သူဖြစ်တယ်။ထို့အခါရှင်မြင်းဒီအလွန်ဝမ်းမြောက်၍ဒိုင်ရီလာကိုတွင်းထဲကထုတ်ယူစေဟုအမိန့်တော်ရှိသည့်အတိုင်းဒိုင်ရီလာကိုတွင်းထဲကထုတ်ယူ၍ဖះခင်ကိုယုံကြည်သောကြောင့်သူ၌ထိခိုက်သောအနာတစ်ခုမှမရှိ။ဒါကြောင့်ဖះခင်ကိုမပြတ်ကိုးကွယ်သောဒိုင်ရီလာအသက်တာကဲ့သို့ကျွန်တော်တို့အခြေအနေနဲ့မဆိုင်ပဲဖះကိုမပြတ်ကိုးကွယ်အောင်ကိုးကွယ်တဲ့ပုံစံတော့ပုံမှန်တိုင်းကိုကိုွယ်လို့ရချင်မှရမယ်ဒါပေမဲ့တင်းရဲ့စိတ်နှလုံးသားကိုတော့တင်ကဘယ်ဟာကမှကျွန်တော်တို့ကိုဘာမှမခတ်နိုင်ဘူးစိတ်ဝိညာဉ်နဲ့နာမ်ဝိညာဉ်နဲ့တစ္ဆာနဲ့ဆက်လက်ကိုကိုွယ်ကြပါစို့အဲ့ဒီနောက်မှာတော့ဒိုင်ရင်လာ၌ပြစ်တင်သောသူတို့ကိုရှင်မြင်းအမိန့်တော်နဲ့ခေါ်၍သားများနဲ့တကွချင်းသေးတွင်တဲ့တို့ပြစ်ချလျင်မြေတို့မရောက်မီချင်းသေးတို့သည်နံ၍သူတို့အယိုးရှိသည်များတို့ကိုချိုးဖဲ့ကြ၏သူကိုရံပြုတ်သောသူတွေအားလုံးသူတို့ရဲ့မိသားစုတွေအားလုံးချင်းသေးတွေနဲ့ချတယ်အခုနချင်းသေးတွေကအစာရှောင်နေတာမဟုတ်ဘူးချင်းသေးတွေကမစားတာမဟုတ်ဘူးမကိုက်စားတတ်တဲ့ချင်းသေးတွေမဟုတ်ဘူးဘုရားခင်ကနော်ကောင်းကင်တမန်တွေကချင်းသေးရဲ့နှုတ်ကိုပိတ်ထားလို့သာဘုရားခင်ခွင့်မရှိလို့သာဒိုင်ရီလာလွတ်မြောက်တာဖြစ်တယ်ချက်ချင်းပဲသူတို့အယိုးတွေမြေတို့မရောက်မီပစ်ချလိုက်တယ်တွင်းအောက်ထဲတော့မရောက်ခင်မှာဟတ်လိုက်တယ်အောက်ကနေချင်းသေးတွေကမြေကြီးကတော့မကြတော့ဘဲနဲ့သူတို့ချင်းသေးတို့ဒီနိုင်၍သူတို့အယိုးရှိသမျှတို့ကိုချိုးဖဲ့ကြ၏အဲ့မှာချိုးအယိုးတွေချိုးပြီးတော့မှချိုးဖဲ့ခြင်းခံရတယ်ဒေသွားကြတယ်ဒီနေ့ဒါဆိုရင်ကျွန်တော်တို့ချင်းသေးတွင်းကနေအမြဲတမ်းလွတ်မယ်ဘာပြဿနာလာလာကျွန်တော်တို့အောင်မြင်မယ်ဒါမှမဟုတ်ရှင်ကျွန်တော်တို့မြင်လူသားတွေတတ်မှတ်တဲ့အောင်မြင်ခြင်းမျိုးနဲ့အောင်မြင်မယ်လို့ကျွန်တော်တို့ထင်တတ်ကြတယ်တခါလီမှာလဲကျွန်တော်တို့နော်ဒီရှာတဲ့မင်းရဲ့အဘိနေကောတို့လိုပဲကျွန်တော်တို့ကိုယ်ကိုယ်ရဲ့ဘုရားခင်ကရှင်မြင်းရဲ့မိဘုံတွေကနေကယ်နှုတ်နိုင်မယ်မကယ်ရင်လဲရှင်မြင်းရဲ့ရုပ်တုကိုတော့မကိုးကွယ်နိုင်ဘူးလို့ရှာတဲ့မင်းရဲ့အဘိနေကောတို့ပြောသလိုပဲဘုရားခင်ကိုကျွန်တော်တို့အခြေအနေနဲ့မဆိုင်ပဲအဆုံးစွန်ထိเนาะဘုရားကိုပဲရွေးချယ်ဖို့ရန်အတွက်ဒီနေ့နှုတ်ကပတ်တော်များကကျွန်တော်တို့အားလုံးကိုစင်ခေါ်နေတယ်။ဒါကြောင့်ရလတ်နဲ့မဆိုင်ပဲကျွန်တော်တို့ကမပြတ်ကိုးကွယ်ဖို့ကျွန်တော်တို့တာဝန်ဖြစ်တယ်။ရလတ်ကဘုရားခင်တာဝန်ဖြစ်တယ်။ဘုရားခင်ကအချင်းတင်းတို့ကိုပိတ်တယ်။
เนาะพระคิงก็เจอเราမီးပုံတဲကနေပြီးတော့မှသခင်ယေရှုတားတော်ဘုရားကိုယ်တော်တိုင်ထင်ရှားလာပြီးတော့မှစတုဒ္ဓပုဂ္ဂိုလ်ချလိုက်တာ3ယောက်ဒါပေမဲ့4ယောက်ဖြစ်သွားပြီးတော့မှစံချင်းမြင်တစ်ခုမှတော့မလောင်ကျွမ်းပဲเนาะမီးညော်နဲ့တော့မရပဲသူတို့ထွက်လာကြတယ်ဒါကြောင့်ကဲနှုတ်ချင်းလွတ်မြောက်ချင်းနောက်ဆုံးရလက်ကဘုရားလက်ထက်မှာရှိရယ်တင်းနဲ့ကျွန်တော်လို့ရမှာကသူ့ကိုမပြက်ကိုးကွယ်ဖို့ဖြစ်ပါတယ်ရှိတန်ရှင်သူတွေရဲ့ဘဝပေါ်ကြည့်မယ်ဆိုရင်လေဟေဘရဲစာခန်းကြီး7အငယ်33ကနေ39မှာထိုသူတို့ဒီယုံကြည်ခြင်းအဖြစ်ထိုသူတို့ဆိုတဲ့အခါမှာတော့ကီတောင်ဖာရက်ရှန်ဇုံယေဘတဒါဝိရှမွေလာတို့မှာဆိုင်ပရောဖက်တွေအကြောင်းတွေပြောရင်းနဲ့ဟေဘရဲစာထဲမှာထိုသူတို့ဒီယုံကြည်ခြင်းအဖြစ်အခြားသောတိုင်းနိုင်ငံအောင်ခြင်းတရားသဖြင့်စီရင်ခြင်းဂတိတော်ဝင်စားခြင်းခြင်သေးနှုတ်ကိုပိတ်ခြင်းနော်မိအရှိန်ကိုငြိမ့်စေခြင်းဒါလည်းနဲ့ဘေးနဲ့ကင်းလွတ်ခြင်းအနာမထမြောက်၍ကျန်းမာခြင်းစစ်တိုက်သောအခါခွန်အားနဲ့ပြည့်စုံခြင်းတပါးမျိုးသားတို့၏တပ်များကိုဖျက်ဆီးခြင်းအမှုများကိုပြုကြ၏မိမားတို့သည်လည်းတေခြင်းမှထမြောက်သောမိမိသားတို့ကိုရပြန်ကြ၏အချို့သောသူတို့သည်တာ၍မြတ်သောထမြောက်ခြင်းသို့ရောက်လိုသောငါလွတ်ခြင်းကိုမခံမယူဘဲပြင်းစွာသောညင်ဆဲခြင်းကိုခံကြ၏လွတ်မြောက်ခဲ့တဲ့သူတွေမြောက်များစွာလည်းတွေ့ရပြီးသူတို့ရဲ့မိခင်တွေကတေခြင်းကနေလွတ်မြောက်လာတဲ့သားတွေကိုပြန်ရတယ်လို့ကျမ်းစာကမှတ်တမ်းတင်ထားတယ်အဲ့ဒီမှာမှတချို့တွေကတော့တာရွေးမြက်တော့ထားမြောက်ခြင်းအဲ့ဒါကိုရဖို့အလို့ငါလောလောလတ်လတ်လွတ်ခြင်းကိုမခံယူဘဲပြင်းစွာတော့ညင်းဆဲခြင်းကိုခံရကြတဲ့သူတွေလည်းရှိပါတယ်အချို့တော့သူတို့ဒီကဲ့ရဲ့ရိုက်ဖို့ခြင်းချီနောင်ခြင်းကိုခံ၍ထောင်ထဲမှာနေရသဖြင့်စုံစမ်းခြင်းကိုခံရကြ၏ကြောက်ခဲနဲ့ပြစ်ခြင်းတထေပံတို့လိုကြောက်ခဲနဲ့ပြစ်တတ်ခြင်းခံရတယ်လွှာနဲ့အပိုင်းပိုင်းတိုက်ဖြတ်ခြင်းစုံစမ်းနောက်ဆက်ခြင်းဓာလက်နဲ့ကွက်မြက်ခြင်းခံရကြ၏အလွန်ဆင်းရဲလျက်ညင်းဆဲနှိပ်စက်ခြင်းကိုခံလျက်တို့ရေစိတ်ရေကိုဝွေ၍လှဲ့လေရကြ၏ဒါကြောင့်ကျွန်တော်တို့ဒိုင်ရီလာလိုမပြက်ကိုးကွယ်တာနဲ့ချင်းသေးနှုတ်ကိုပိတ်ပြီးကဲနှုတ်မယ်မပြက်ကိုးကွယ်တာနဲ့မီးမုံတဲ့နဲ့ကဲနှုတ်မယ်နှုတ်ကပတ်တော်ကဖော်ပြထားတာကကျွန်တော်တို့အဲ့လိုလွတ်မြောက်တဲ့သူမြောက်များစွာရှိတယ်တင်းကိုလည်းဘုရားခင်ကဒီနေ့လွတ်မြောက်စေမှာဖြစ်တယ်အာမင်ဒါပေမဲ့ချီးတန်ရှင်သူတချို့ကတော့အဲ့လွတ်မြောက်ခြင်းတော့မရလိုက်ဘဲနဲ့တာ၍မြတ်တော်ထားမြောက်ခြင်းရလိုတော့ငါအဲ့ဒီလွတ်မြောက်ခြင်းတော်မှာမရလိုက်ပဲနဲ့ညင်းဆဲခြင်းခံရတဲ့လူမျိုးများစွာရှိရတယ်။ဒါကြောင့်ဒီနေ့နှုတ်ကပတ်တော်ကကျွန်တော်တို့ဘာကိုပြောနေလဲ။နောက်ဆုံးရလတ်ကဘုရားခင်ရဲ့အလိုတော်တိုင်းနဲ့ဘုရားခင်အကြံစီတိုင်းသွားမှာဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့တစ္ဆာမပြက်ဘုရားကိုကိုးကွယ်ကြရအောင်။မပြက်တင်မပြက်ကိုးကွယ်သောဘုရားခင်ကအသင်ကိုကယ်နှုတ်မှာဖြစ်တယ်။ဘယ်လောက်ထိတောင်ကယ်နှုတ်လဲဆိုတော့အပင်ငရဲကနေတောင်မှကယ်လို့ပြီးသွားပြီဖြစ်တယ်။တားတော်ငယ်ကွာခတ်သိမ်းသောအရာတို့ကိုကျွန်တော်တို့ပေးသားပြီးသားဖြစ်တယ်။ဒါကြောင့်လောလောဆယ်လိုအပ်နေတဲ့အရာတွေမျိုးများစွာရှိပါတယ်။ကျွန်တော်မြန်မာပြည်ကြီးမှာကျွန်တော်တို့ရှိတဲ့နေရာတည်တည်မှာလိုအပ်ချက်တွေပြည့်နှက်နေတယ်။နာကျင်မှုတွေပြည့်နှက်နေတယ်။ဒါပေမဲ့ကျွန်တော်တို့မဆက်လို့မလဲ။ချစ်တော်မိတ်ဆွေကျွန်တော်ဒီနေ့မပြတ်ကိုးကွယ်သောဘုရားခင်ကသာလေကျွန်တော်တို့ကံတော့မှာဖြစ်တယ်။ဒါကြောင့်လိုအပ်မဲ့အရာတွေသင်ရဲ့နော်လှုပ်ဆောင်အပ်မဲ့အရာတွေအိမ်မှုကိစ္စတွေနော်လုပ်ငန်းတွေဒါတွေကိုကျွန်တော်နားလည်ပါတယ်။အဲ့ဒါတွေကိုတော့ကျွန်တော်လုံမြဲလုပ်ရမှာဖြစ်တော်လဲပဲအဲ့အထက်မှာအစမှာကျွန်တော်ပြောခဲ့သလိုကျွန်တော်မိခင်ကြီးပြောသလိုအလုတ်များတဲ့အတိုင်းပြည်မှာအလုတ်များတဲ့နေ့ရက်တွေမှာကျွန်တော်တွားလာတဲ့အခါမှာဖခင်နဲ့အချင်းယူချင်းကိုအဲ့ဒီများတဲ့အလုတ်တွေရဲ့အแทမှာပိုအရေးကြီးဆုံးအလုတ်တစ်ခုဖြစ်ခေါင်းစဉ်တက်ပြီးအချင်းယူကြပါစို့အဲ့ဒါကသာလင်ကျွန်တော်ရဲ့စစ်မှန်တော့အသက်ရှင်ရတော့အဓိပ္ပာယ်ဖြစ်ပါတယ်ဒါကြောင့်တင်မပြက်ကိုးကွယ်တော့ဘုရားခင်ကတင့်ကိုကယ်နှုတ်ပါဤလောလို့ရှင်မြန်ဒါရိရှင်မြန်ကမေးသလိုဒီနေ့ကျွန်တော်တို့ကိုယ့်ကိုပြန်မေးကြည့်အောင်ကျွန်တော်ရဲ့ပြဿနာဝေးကြီးကျမ်းမာရေးခက်ခဲကျွန်တော်ပြဿနာတွေအားလုံးအထက်မှာကျွန်တော်မပြက်ကိုးကွယ်တော့ကျွန်တော်မပြက်စူးစမ်းနေရောနေမညာမေကျွန်တော်လုံနေတဲ့ရှင်ပြန်ထမ်းအမှုထမ်းဆောင်နေတဲ့ဒိုင်ရလဒိုင်ရှင်မင်းကမကယ်နိုင်တော့ဘူးမကယ်ယုံတာမကအဲ့ဒီရှင်မင်းရဲ့တစိတ်တော်ကသူ့ကိုအသေးတတ်နေတာဒါကြောင့်ကျွန်တော်တစ္ဆာဖောက်ခံရတယ်နောက်ကြောဓာတ်နဲ့ထိုးခံရတယ်ဒါမှမဟုတ်ကိုအမှုထမ်းဆောင်နေတဲ့ကိုနော်ဆောင်ရှောက်နေတဲ့ကိုကစူးစမ်းပြီးတော့လုတ်ပင်းနေတဲ့ဒူကတော့မှကိုကိုနားမလဲပဲကိုအတေတက်ဖို့တုံးမွင်ဒုက္ခရောက်ဖို့လုတ်တဲ့လူဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ဒီမပြက်ကိုးကွယ်တော့ဘုရားခင်ကအသင်ကိုကယ်တော့ပါစေလူမကယ်နိုင်တော့တဲ့အခြေအနေမှာဘုရားခင်ကသာလည်းကယ်နိုင်တယ်အဲ့တော့ဒိုင်လာခန်းကြီးကြောင့်ငယ်စကူမှာနည်းနည်းစောစောထရွေးချင်းသေးတွင်တို့အလင်မြန်သွားတော်မူ၏ရှင်မြန်ကိုယ်တိုင်ကပြေးလာပြီးတော့မှငိုကြွေးတဲ့အတန်နဲ့ဒိုင်ရင်လာကိုခေါ်ခဲ့တဲ့စကားတန်လေးနဲ့ကျွန်တော်တို့အသက်တာကိုပြန်လဲဆင်ခြင်ရအောင်အသက်ရှင်တော်မူသောဘုရားခင်ဤကျွန်းဒိုင်ရင်လာသင်မပြတ်ကိုးကွယ်သောဘုရားခင်သည်တင့်ကိုချင်းသိပေးမှကယ်လွတ်နိုင်သလိုဟုမေးတော်မူ၏ဟာလေလုယာကယ်နှုတ်ပါတယ်ကယ်နှုတ်နိုင်ပါတယ်ကယ်နှုတ်နိုင်ပါတယ်ဘုရားခင်ကကျွန်တော်တို့အတွက်တတ်နိုင်တော်မူသောဘုရားခင်ဖြစ်တယ်ဒါကြောင့်
သိမပြတ်ကိုးကွယ်တော့ကျမ်းစာထဲမှာခုနပြောခဲ့တယ်လို့လွမြောက်ခဲ့တဲ့လူမြောက်များစွာရှိတယ်လို့ညင်းဆဲခြင်းခံတဲ့လူမြောက်များစွာရှိတယ်။ဒါပေမဲ့တေချာတာကတော့ထာဝရကာလကြီးကျွန်တော်လွမြောက်ပြီးသားဖြစ်တယ်။အဲ့ဒီညင်းဆဲခံတဲ့မာတုရတွေလည်းအကောင်းဆုံးအသက်တရဖူနဲ့အကောင်းဆုံးသောချီးမြှောက်ခြင်းတရဖူတွေနဲ့ကောင်းကင်မှာကျွန်တော်တို့ပြန်လဲသူတို့ရရှိပြီးကျွန်တော်တို့နဲ့ပြန်လဲဆုံတွေ့အောင်မှာဖြစ်ပါတယ်။အာမင်။ဒါကြောင့်ဒီနေ့နှုတ်ကပတော်မြတ်ကတော့ကျွန်တော်နဲ့မိတ်ဆွေတွေရောက်လာတာကတော့သင်မပြတ်ကိုးကွယ်သောဒါကြောင့်ကျွန်တော်တို့ဆုတောင်းခြင်းလေးနဲ့ဆုံးသက်ရအောင်။ကျွန်တော်တို့ရဲ့မြင်နိုင်တဲ့အလုပ်တွေကျွန်တော်တို့ရဲ့လောရမဲ့ဝေယဝိဆာတွေကိုကျွန်တော်ပစ်ထားပါလို့ပြောတာမဟုတ်သေးပဲအဲ့ဒါဒီကကျွန်တော်တို့ကိုတနေ့အဆုံးသောတနေ့မှာကျွန်တော်တို့ကယ်နိုင်မှာမဟုတ်ဘူးဒန်ယေလလုအမှုထမ်းဆောင်တဲ့ရှင်မြင်ကတော့မှပြန်မကယ်နိုင်ဘူးဒါကြောင့်ရှင်မြင်တစ္ဆာဖောက်ပါလို့ပြောတာမဟုတ်ဘူးအလုပ်လုပ်တာကိုယောဒီယောရေလို့ပါပြောတာမဟုတ်ဘူးတစ္ဆာရှိအောင်စူးစမ်းရအောင်သို့တော်လည်းပဲကျွန်တော်အဲ့ဒါလုပ်နေရင်းနဲ့ပဲမပြတ်လောရမဲ့ရာတစ်ခုကတော့တင်မပြတ်ကိုးကွယ်တော့တင်မပြတ်ကိုးကွယ်တော့ဖျားခင်ကျွန်တော်တို့မပြတ်မလတ်စဉ်းစားနေတဲ့အရာတွေကဘာတွေလဲခါသီးချင်းတွေလားဝမ်းနည်းချင်းတွေလားကြည်ကွဲချင်းတွေလားမုံတီချင်းတွေလားခွင့်မလွတ်နိုင်ချင်းတွေလားဒါမို့အခြေအနေကိုကြည့်ပြီးအရန်ကြောက်နေသလားဒီအရာတွေရဲ့အထက်မှာကျွန်တော်တို့လောက်ရမယ့်အရာတစ်ခုရှိတယ်မပြတ်ကိုးကွယ်ရအောင်ဘုရားခင်ကိုဟာလေလုယာဒါကြောင့်အတူတူကရှိတဲ့ညာတီးတီးကနေပြီးတော့မှဒီနေ့ကစပြီးတော့မှကိုတော့ကျွန်တော်တို့အချိန်တရက်မှ24နာရီဒူးထောက်ပြီးတော့ဘုရားကိုဆုတောင်းနိုင်မှာပေါ့ဒါမဲ့ဘလို့ပဲဖြစ်စီကံမို့ရတဲ့အချိန်မှာကိုယ်ကပ်ပြီးတော့မှမပြတ်ကိုကိုွယ်ပါမယ်။ဘုရားကမပြတ်ကိုကိုွယ်ပါမယ်။ဆုတောင်းကြပါစို့။အဖဖခင်နှုတ်ကပတ်တော်မြတ်ကိုပေးသောကြောင့်ယေရှုတင်ပါတယ်။ကျွန်တော်တို့မစင်စားမိတဲ့အချိန်မှာမပြတ်မလတ်ကျွန်တော်တို့တွေးတောမိတဲ့အရာတွေကလောကအရာတွေပဲဖြစ်တတ်ပါတယ်။ခွင့်လွှတ်တော်မူပါဖာ။ယနေ့ကိုတော့ကိုမပြတ်ကိုကိုွယ်ဖို့ရန်အတွက်အချိန်တိုင်းပြင်ဆင်ပေးပါ။တတိယနိုင်ဖို့အတွက်လည်းအောင်းမေးဖို့ရန်အတွက်လည်းကျွန်တော်တို့ကိုဝိညာဉ်တော်ဖျားမဆတော်မူပါနေညာမပြည့်စင်ချင်အောင်းမေးနိုင်ဖို့ခွန်အားကိုပေးတော်မူပါနေတိုင်းကျွန်တော်လိုအပ်မဲ့ຢာတွေလည်းအများကြီးရှိတဲ့အတွက်အဲ့ဒါရဲ့အထက်မှာဒိုင်ရီလာကဝင်ကြီးဖြစ်တော်လဲနိုင်ငံတော်ကိုနော်နိုင်ငံတော်တော်မှာအနှင်းချင်းခံရလောက်တဲ့တိတာဝန်ဝတ္တရားအများကြီးရှိတယ်တို့တော်လဲတရက်ကို၃ချိန်ဖျားကိုမပြတ်ကိုကွင့်နိုင်သောဒိုင်ရီလာဤသူဝိညာဉ်တော်ဖျားမဆတော်မူပါကျွန်တော်ကျွန်မတို့ဖျားကိုမပြတ်ကိုကွယ်ခြင်းပါတယ်မဆတော်မူပါနာဝိညာဉ်နဲ့လကောင်တစ္ဆာနာကောင်ကိုကွယ်တတ်ဖို့ဝိညာဉ်တော်ဖျားတွင်တင်မဆလမ်းပြတော်မူပါနောက်ကဘာမြတ်အတွက်ဂျေဇုရောချီးမွမ်းနေဒစိခက်လက်အပိုင်သိမ့်ပါတယ်နေတိုင်းဘုရားနဲ့အသွာလာတက်ဖို့မပြတ်ကိုးကွယ်တက်ဖွယ်အတွက်မဆတော်မူပါကျွန်တော်မပြတ်ကိုးကွယ်တော့ဘုရားခင်ကအချိန်နေတိုင်းတည်းကနေကယ်ထုတ်နိုင်တော့ဘုရားဖြစ်တယ်ဘုရားခင်ကကျွန်တော်အရာခက်သိမ့်ကိုတတ်နိုင်တော့ဘုရားဖြစ်တယ်ဒါကြောင့်ဘုရားခင်ကိုပဲကိုးစားဖို့ဘုရားကိုပဲဆက်လက်ကိုးကွယ်ပါမိကြောင်းတက်တာချိန်တိုင်းလုံးစုံဆက်ကအနန္တခံမှာသားတော်သခင်ယေရှုခရစ်နာမနဲ့ဖြင့်ဆုတောင်းဆက်ကအနန္တကြပါဘုရားခင်အာမင်အားလုံးကိုဘုရားခင်ကောင်းချီးပေးပါစေ